အဂရိလိုက်စားမှုဥပဒေနဲ့တရားရင်ဆိုင်နေရတဲ့ဝင်ကြီးချုပ်ဟောင်းဒေါက်တာလဲလဲမော်နဲ့ GGS ကုမ္ပဏီကတာဝန်ရှိသူ၃ဦးကိုစက်တဘာ30ရက်နေ့ကတိုင်းဒေသကြီးတရားလွှတ်တော်ရုံးမှာ32ကြိမ်မြောက်အဖြစ်ရုံးထုတ်ခဲ့ပါတယ်။ဝင်ကြီးချုပ်ဟောင်းဒေါက်တာလဲလဲမော် GGS ကုမ္ပဏီ MD ဦးသိန်းထွေဒါရိုက်တာဦးအောင်မြတ်နဲ့အထွေထွေမန်နေဂျာဦးသူရအောင်တို့၄ဦးကိုတဝဲအချင်းထောင်ကနေတဆင့်ရဲတပ်ဖွဲ့က3စီးနဲ့တိုင်းဒေသကြီးတရားလွှတ်တော်ရုံးကိုမနက်7:00အချိန်ခန့်မှာရုံးထုတ်လာခဲ့ပြီးတရားခွင်စတင်ချိန်မှာတော့တရားလိုပြသက်သေဖြစ်သူတဝဲမြို့စီဘီဘန်ခွဲတာဝန်ခံဦးမျိုးစင်ကိုနှစ်ဖက်ရှိနေတွေကစတင်စစ်ဆေးခဲ့ကြတယ်လို့တိုင်းဒေသကြီးတရားလွှတ်တော်ကတိုင်းတရားရေးဦးစီးမှုဒေါ်အေးအေးတန်းကပြောပါရယ်ဒီနေ့2019ခုနှစ်စက်တင်ဘာလ30ရက်နေ့ရုံးချိန်မှာတနင်္သာရီတိုင်းဒေသကြီးတရားလွှတ်တော်ရာဇဝတ်ကြီးမှုမှ3ရင်းဆောင်2019ခုကတရားလိုပြသက်တည်တဝဲမြို့စီဘီဘန်ခွဲတာဝန်ခံဦးမျိုးစင်နဲ့ရာဇဝတ်ကြီးမှုမှ4ရင်းဆောင်2019ခုကတရားလိုပြသက်တည်အောင်မိုးမြတ်ကုမ္ပဏီရခိုင်တာဝန်ခံမန်နေဂျာဦးဇာနီထွန်းတို့ကိုဆစ်ဆီးခဲ့ပါတယ်။လောက်ယုံချင်းကို2019ခုနှစ်အောက်တိုဘာလ1ရက်နေ့ကိုချိန်ဆထားပါတယ်။ရာဇဝတ်ကြီးမှုမှတင့်မြင့်ဆောင်2019ခုကတရားလိုပြသက်သည်တဝဲစီပင်အငယ်တန်းအင်ဂျင်နီယာဒေါ်ပြည့်စုတွင်နဲ့ရာဇဝတ်ကြီးမှုမှတင့်မြင့်ဆောင်2019ခုကတရားလိုပြသက်သည်F22 Sunny Construction Company Limited က MD ဦးစံတီခေါ် Sunny တို့ကိုစစ်ဆေးမှုထိန်းစုထားခြင်းပဲဖြစ်ပါတယ်။ဟုတ်ဒီနေ့ရုံးချိန်မှာဒေါက်တာဒေခန်ဆန်းဆန်းနဲ့တိကျလာရှိတော့မြည်ဘူး။ဒီနေ့ရုံးချိန်မှာတရားလူဘက်ကရောတရားခံများဘက်ကရောတက်တည်ခံဆာရွက်ဆာရန်တစုံတရာပြင်သင်းနေခြင်းမရှိပါဘူး။စက်တဘာလ30ရက်နေ့ယုံချိန်မှာမူလကတရားလိုပြတက်တေ3ဦးကိုစစ်ဆေးဖို့ချင်းဆိုထားပေမဲ့ရာဇဝေကြီးအမှုအမှတ်4မြင်းဆောင်2019အမှုကတရားလိုပြတက်တေကော့တောင်းခရိုင်မြေစင်းဦးစီးဌာနဒုတိယဦးစီးမှုဦးဝနထွန်းဟာယုံချိန်ကိုလာရောက်နိုင်ခြင်းမရှိတာကြောင့်တရားလိုပြတက်တေ2ဦးကိုသာစစ်ဆေးနိုင်ခဲ့တယ်လို့သိရပါဗျ။လာမယ့်ယုံချိန်မှာတဝဲလီရင်ကွင်းခြုံရှင်းတဲ့လုပ်ငန်းလုပ်ကင်ခဲ့တဲ့ F22 Sunny Company MD ကိုစစ်ဆေးမှာဖြစ်တယ်လို့သိရပါဗျ။လက်ရှိမှာအာဂရီလိုက်စားမှုနဲ့တရားရင်ဆိုင်နေရတဲ့ဝင်ကြီးချုပ်ဟောင်းဒေါက်တာလဲလဲမော်ရဲ့အာမခံလျှောက်ထားမှု2ကြိမ်နဲ့ GGS Company MD ဦးသိန်းထွေဒါရိုက်တာဦးအောင်မြတ်နဲ့အထွေထွေမန်နေဂျာဦးသူရအောင်တို့ရဲ့အာမခံလျှောက်ထားမှု2ကြိမ်စီတို့ကိုတရားရုံးကပယ်ချထားတယ်လို့သိရပါဗျ။